အားလုံးပဲမင်္ဂလာပါ။ဒီရဲ့ knowledge share လေးမှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့ IDK ပါ။ကဲဒီနေ့ဗီဒီယိုလေးရပါတော့ကျွန်တော်တို့mobile video editing လို့ပြောလို့ရပါတယ်။ဒီမှာကျွန်တော်တို့ mobile phone လေးနဲ့editing လုပ်ပြတဲ့နည်းလေးကျွန်တော်တို့အခြေခံပေါ့နော်။ကဲဆိုတော့ကျွန်တော်အခုသုံးပြမယ့် application နာမည်ကတော့ Kinemaster လို့ခေါ်ပါတယ်။ Kinemaster ကဆိုရင်ကျွန်တော်ဒီ mobile video editing app တွေထဲမှာဒါတော်တော်ကောင်းတဲ့ app လို့ပြောလို့ရတယ်ပေါ့နော်။ကဲကျွန်တော်တော့ Kinemaster ကိုကြိုက်တယ်ပေါ့နော်။ဆိုတော့ကျွန်တော်ဒါကတော့Kinemaster ဆိုတဲ့ဝင်ချင်းမှာတွေ့မဲ့ပုံစံလေးပါโอเคเนาะဒါကျွန်တော်ကတော့ဒါ project လေးတွေရှိပြီးသားမို့လို့ပေါ့နော်โอเคဆိုတော့လောလောဆယ်ကျွန်တော်ဒီမှာမိတ်ဆွေတို့နေနဲ့ပေါ့နော်ဒါဟိုရင်းဆုံးက editing လုပ်ချင်တယ်ဆိုရင်ဘယ်လိုပြန်ပြန်သွားနှိပ်ရလဲဆိုရင်ဒီမှာအပေါင်းလက္ခဏာလေးပေါ့နော်ဒီအပေါင်းလက္ခဏာလေးကျွန်တော်တစ်ချက်နှိပ်ရပါတယ်โอเคเนาะဒါလေးတစ်ချက်နှိပ်မယ်ဒါကျွန်တော်ဒီမှာဆိုရင် project ratio ရွေးရပြီဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီversion ကဒါ version အဟောင်းဖြစ်လို့ဒါလေဒီလိုမျိုး project ratio 3ခုပဲပြတာပေါ့နော်ဒီနောက်ဆုံး update version တွေနောက်ဆုံးပေါ် version တွေမှာဆိုရင် ratio တွေအများကြီးပေါ့နော်โอเคအဲ့တော့မှာ16 ratio ကိုကတော့ကျွန်တော်ဒီလိုမျိုးဒီလို video ပုံမှန်ပေါ့နော် video format ပုံစံလေးပုံမယ်ဒီအလျားရှိမယ်အနံတိုမယ်ပေါ့နော်ဒီကျွန်တော်ဒီမှာ score ratio 16ကကျတော့ဒီကျွန်တော် 4 မျက်နှာပြင်လိုမျိုးအလျားတိုမယ်အနံကတော့ရှည်မယ်ပေါ့နော်โอเคဒါ 1 ratio 1ကတော့ square ပေါ့နော်ဒါ4000ပုံစံလေးဖြစ်ပါတယ်ကျွန်တော်ကတော့လောလောဆယ်16 ratio ကိုပဲကျွန်တော်သုံးလေးရှိပါတယ်ဟုတ်လဲဆိုတော့ကျွန်တော် video ပဲလုပ်မှာပေါ့နော်โอเค16 ratio ကိုလေးနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုတော့ကျွန်တော်လောလောဆယ်ဒီမှာတွေ့မှာကကျွန်တော်တို့ကကို edit လုပ်မယ် video file လေးကိုကျွန်တော်တို့ကဟိုဒီပေါ်တင်ရမယ်ပေါ့နော်တင်ရမယ်ဆိုတော့ media import လုပ်တယ်လို့ခေါ်ပါတယ် media လေးကျွန်တော် import လုပ်မယ်ဆိုတော့ဒီမှာ media ဆိုတဲ့ file လေးရှိရပါတော့ဒါလေးကျွန်တော်တစ်ချက်နှိပ်တယ်နှိပ်ပြီးတော့ကိုဒီမှာbackground image တွေရှိမယ်ဒီမှာကျွန်တော်တို့ဒီ video တွေရှိမယ် photo တွေရှိမယ်ဒါမိတ်ဆွေတို့ကြိုက်တာပဲရွေးပေါ့နော်โอเคကျွန်တော် video လေးတစ်ပုဒ်ကျွန်တော်ရွေးလိုက်မယ်ပေါ့နော်ဆိုတော့တခြားဒီโอเคကျွန်တော်ဒီ video လေးတစ်ပုဒ်ပဲရွေးလိုက်တော့မယ်နော်โอเคကဲဆိုတော့ကျွန်တော်ဒီ video လေးတစ်ပုဒ်ရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီအောက်ကဒီပေါ့နော်ဒီလွတ်နေတဲ့နေရာလေးတွေနှစ်ခုကိုကျွန်တော်ကလက်ကလေးလက်မလေးနှစ်ခုနဲ့ကျွန်တော်ဆွဲပြီးတော့ဖြဲလို့လေရလို့ဒီမှာနော်အကျဉ်းချက်လုပ်လို့ရပါတယ်โอเคနော်ကဲဒီမှာကျွန်တော်တို့ကဒါ video လေးကိုကျွန်တော်တို့ကဒီကိုတင်လိုက်တဲ့ video လေးကိုကျွန်တော်နည်းနည်းလေးplay ကြည့်နေတယ်ပေါ့နော်ဒီမှာဟို play ပေါ့နော် play ကြည့်နေဆိုဒါလေးတစ်ချက်နှိပ်ရတယ်ပေါ့နော်โอเคဒါလေးနှိပ်လိုက်မယ်ဆိုရင်ဒါသူ video လေးကဒီမှာသူကစပြီးတော့ play ဖြစ်စပြီးတော့ပြရတယ်ပေါ့နော်ဒါကျွန်တော်တို့ကဒီမှာကြည့်လို့ရတယ်โอเคဒီမှာကျွန်တော်တို့ကဒါဒီ video လေးပေါ့နော်ဒီမှာကျွန်တော်တို့ဒါဖြည့်ညက်ကတ်တွေလုပ်ချင်တယ်ထားပါတော့နော်ဖြည့်ညက်ကတ်လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီ video လေးချက်ကိုနှိပ်လိုက်ပါဒီ video ပေါ့နော်ကိုဖြည့်ညက်ကတ်လုပ်ချင်တဲ့ video လေးကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်ဒီမှာဒီမှာကျွန်တော်ဒီမှာကကြီးပုံလေးပါတယ်ပေါ့နော်ကကြီးပုံလေးပါတယ်ဆိုတော့ကျွန်တော်တို့ကဒီမှာ play headline လေးဒီမှာတစ်ချက်ရှိပါတယ်โอเคနော်ဒီ play headline လေးကိုကျွန်တော်တို့ဒီဟိုဘက်ဒီဘက်ကိုတစ်ချက်လောက်ကြည့်ပါကိုဖြည့်ရှင်တဲ့နေရာလားကိုကျွန်တော်တစ်ချက်လောက်ထားလိုက်ပေါ့နော်အဲဆိုကျွန်တော်အလဲမှာထားလိုက်မယ်အလဲထားပြီးကျွန်တော်ကကြီးလေးကိုနှိပ်လိုက်မယ်โอเคနော်နှိပ်ပြီးတော့ကျွန်တော်ဒီမှာ split at play head ဆိုတာလေးရှိတယ်ဒီ split ခွဲလိုက်ပါပေါ့နော် split နှိပ်လိုက်မယ်โอเคဒါဆိုရင်ဒါဟိုဘက်နဲ့ဒီဘက်ဒီဘက်မှာတစ်ချမ်းဒီဘက်မှာတစ်ချမ်းဖြစ်သွားပါပြီโอเคနော်အဲ့တော့မှကျွန်တော်တို့ကဒီအရှိချမ်းကိုမလိုချင်ဘူးဆိုရင်အရှိချမ်းလေးကိုဆက်လက်လေးမှတ်လိုက်မှတ်ပြီးကျွန်တော်ဒီဘေးလေးမှာရှိတယ်အမိုက်ပုံးလေးတွေကိုသွားထည့်လိုက်မယ်ဆိုရင်ဒါဖြတ်သွားမှာဖြစ်တယ်ပေါ့နော်โอเคဒါတော့ဒါအခြေခံပေါ့နော်ဒါအခြေခံလို့ပြောလို့ရပါတယ်โอเคဒီလိုမှကျွန်တော်တို့ခုနကတော့ကျွန်တော်ဖြတ်လိုက်မယ်နော်ဒါဖြတ်လိုက်မယ်ဖြတ်ပြီးသွားလို့မှကျွန်တော်တို့ကခုနဖြတ်လိုက်တဲ့ဟာလေးကိုမှကျွန်တော်ပြန်ပြီးလိုချင်တယ်မဖြတ်ချင်တော့ဘူးဆိုရင်ကျွန်တော်ဒီအပေါ်မှာရှိတဲ့ undo button လေးပေါ့နော်ဒီ undo ဒီမှာကျွန်တော်တို့မြားလေးရှိတယ်မြားလေးကိုမှပြန်ပြီးတော့recycle လုပ်တဲ့မြားလေးပေါ့နော်အဲ့ဒါလေးတစ်ချက်လောက် undo button လေးနှိပ်လိုက်ပါကဲဒါဆိုရင်တော့ခုနဟာလေးပြန်ပေါ်လာဖြစ်ပါတယ်โอเคနော်ဒါတစ်ချက်လောက်ပြန်နှိပ်ရင်ရပြီဒါဆိုမဖြတ်တော့ဘူးပေါ့နော်โอเคဒါတော့ဖြတ်ညက်ကတ်ဆိုတဲ့အပိုင်းဖြစ်ပါတယ်ဒီမှာကျွန်တော်ဒီမှာ color filter တွေလည်းထည့်လို့ရမယ် color filter လေးတစ်ချက်လောက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာသူ့ရဲ့မှာ basic color effect လေးတွေကိုကျွန်တော်တို့ထည့်လို့ရမှာဖြစ်ပါတယ်โอเคတော့သူကျွန်တော်ဒီ video color ပြောင်းလို့ရမယ်ပေါ့နော်โอเคကဲဒါ video လေးတွေကျွန်တော်တို့ကကိုကြိုက်တဲ့လို့ color လေးတွေပြောင်းလို့ရမယ်ဒါမိတ်ဆွေတို့ကြိုက်တဲ့လို့ပြောင်းပေါ့နော်ကဲဒါကတော့ကျွန်တော်တို့ဒီ color file လေးပြောလို့ရမယ်ကဲဆိုတော့ကျွန်တော်တို့ဒီ video ပေါ့နော်ကျွန်တော်ဒီ video ကိုကျွန်တော်တို့ကတခုခုလုပ်ချင်တယ်ဆိုရင် video လေးကိုတစ်ချက်လောက်ထိလိုက်ထိပြီးသွားတာနဲ့ကျွန်တော်တို့ကဒီမှာရှိတဲ့သူ့ကိုလုပ်လို့ရမယ့် function တွေတက်လာပါတော့ဒီ function လေးတက်လာတာကိုကျွန်တော်မိတ်ဆွေတို့ကတခုချင်းစီလိုက်ပြီးတော့လုပ်လို့ရမှာပဲဖြစ်ပါတယ်โอเคနော်โอเคအခုကတော့ကျွန်တော်ဒီမှာ layer ပိုင်းဖြစ်ပါတယ်ဒီ layer ဆိုတဲ့အပိုင်းတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်ဒီ layer ပိုင်းလေးနှိပ်လိုက်မယ်โอเคနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီ layer မှာဆိုကျွန်တော်ဓာတ်ပုံတွေလည်းပို့ပြီးထည့်လို့ရမယ်ဒီမှာ effect တွေလည်းထည့်လို့ရမယ်ပေါ့နော်โอเคကျွန်တော်ဒီမှာ media ဆိုတဲ့အပိုင်းတစ်ချက်လောက်နှိပ်လိုက်မယ်โอเคဒီ media ဆိုတဲ့အပိုင်းနှိပ်လိုက်တဲ့အခါမှာကိုကနောက်ထပ် video တွေကိုထပ်ထည့်လို့ရမယ်ပေါ့နော်ကျွန်တော်ဆိုနောက်တစ်ခုကျွန်တော်နောက်ထပ် video တစ်ပုဒ်ထပ်ထည့်လိုက်မယ်โอเคကျွန်တော်နောက်တစ်ခု video ဖြစ်တဲ့โอเค
ကဲဆိုကျွန်တော်အခုဒီဗီဒီယိုလေးထည့်လိုက်ပြီနော်ဒါဆိုကျွန်တော်ဒါ layer ပိုင်းမြင်နေဒါထပ်ပေါ်မှာဖြစ်တယ်အဲ့ဒါဆိုကျွန်တော်ဒီအောက်မှာဒီအောက်မှာဒီမှာ view တစ်ပုတ်အောက်မှာ view တစ်ပုတ်ဖြစ်သွားပါပြီโอเคနော်ကဲ okay ဒီမှာကျွန်တော်နောက်တဲ့ view layer တစ်ပုတ်ထပ်တက်လာတယ်ဒီ layer လေးကိုကျွန်တော်ချက်လောက်နှိပ်ပြီးတော့ကျွန်တော်အချင်းချဲလေးလုပ်ရရတယ်ပေါ့နော်အဲ့ဆိုတော့ကျွန်တော်ဟိုဘက်မှာတစ်ပုတ်ထားဒီအောက်မှာလည်းတစ်ပုတ်ထားဖြစ်နေမှာပေါ့နော်โอเคတစ်ချက်လောက်ကြည့်ကြည့်မယ်အဲ့လိုလေးကဲဒါကျွန်တော်တို့က layer ဘိုင်းမှာကျွန်တော်လုပ်လို့ရတယ်ပေါ့နော် layer မှာကျွန်တော်ဒီတခြားဓာတ်ပုံတွေလည်းထည့်လို့ရတယ်โอเคနော် layer မကြိုက်တော့ဆိုဒါလေးတစ်ချက်လောက် select မှတ်ပြီးကျွန်တော်ဒီမှာကျွန်တော်ဒီနားမှာရှိတဲ့အမိုက်ပုံလေးကိုထည့်လိုက်မယ်ဆိုရင်လည်းပြတ်သွားမှာဖြစ်ပါတယ်โอเคနော်ဒါ layer ဘိုင်းမှာနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီအတန်ပိုင်းချိန်မယ်ပေါ့နော်အတန်ပိုင်းချိန်နေဆိုရင်တော့ဒီ view လေးကိုထည့်လောက်နေမယ်နေပြီးကျွန်တော်တို့အတန်ကိုတိုးချဲ့လုပ်ချင်တယ်ဆိုရင်ဒီဘက်မှာရှိတဲ့ဒီမှာအတန်ပုံစံလေးရှိရပေါ့နော်ဒါလည်းတစ်ချက်လောက်နေပါနေပြီးကျွန်တော်အတန်တိုးချင်တယ်အတန်ချက်ချင်တယ်ဆိုရင်ဒီမှာအတန်ကိုချဲ့ပါဒီမှာဒါဆိုအတန်ချဲ့ပေါ့နော်ဒါဆိုအတန်ကိုတိုးသွားမှာပေါ့နော်โอเคအဲ့လိုမျိုးအတန်ချဲ့အတန်တိုးလုပ်လို့ရတယ်ပြီးကျွန်တော်ဒီမှာကိုကပေါ့နော်ဒီအတန်ကအတိုးချော့ကိုမလုပ်တတ်ဘူးပေါ့နော်ဒါတိုးလည်းမတိုးချင်ဘူးဒီကျဲလည်းမကျဲချင်ဘူးဆိုရင်တော့ဒီမှာ auto volume လေးကိုဖွင့်ထားမယ်ဆိုရင်ဒါပို့ပြီးတော့အဆင်ပြေရပေါ့နော်ဒါ auto volume ဖွင့်လိုက်မယ်ဆိုရင်အတန်ကတိုးလည်းမတိုးကျဲလည်းမကျဲအနေတော်လေးဖြစ်သွားမှာပေါ့နော်โอเคနော်ဒါ automatic သူက Kinemaster ချိန်ပြီးတော့မှာဖြစ်ပါတယ်โอเคကျွန်တော်အခုဆိုရင်ပေါ့နော်ဒါကတော့ကျွန်တော်ခိုင်းမှာဒါ Kinemaster ကိုဒါ Kinemaster ကိုဒါ33ချင်းမှာဒါသိရမယ်ပေါ့နော်ဒါအချက်လေးတွေပေါ့နော်အချက်လေးဆိုတာအကုန်အပြည့်စုံတော့မဟုတ်သေးဘူးเนาะဒါလိုအပ်တဲ့ချက်တွေအများကြီးရှိပါသေးတယ်ဟုတ်လားပါကျွန်တော်တို့ idea knowledge share မှာ video editing online class ကိုဖွင့်လှစ်ထားပါတယ်ဒီထဲမှာ mobile video editing နဲ့ computer video editing ဆိုပြီးနှစ်မျိုးသင်ကြားပေးမှာဖြစ်ပါတယ် mobile video editing အတွက် Kinemaster Premium ကိုအသုံးပြုသွားမှာဖြစ်ပါတယ် computer video editor ဆိုရင်တော့ 𝚆𝚊𝚆𝚗 ကိုအသုံးပြုသွားမှာဖြစ်ပါတယ်နှစ်မျိုးတောင်လုပ်ပေးမှာဆိုတော့သင်တန်းကြီးအများများမယ်လို့မထင်လိုက်ပါနဲ့ဘယ်မှာမှမရတဲ့သင်တန်းကြီး9000ချက်တည်းပဲရှိပါတယ်တင်ပေးတာကလည်းနှစ်မျိုးသင်တန်းကြီးကလည်း9000တည်းဆိုတော့သင်ခန်းစာမစုံလောက်ဘူးလို့ထင်နေပါလိမ့်မယ် mobile video editing နဲ့ computer video editing နှစ်မျိုးပေါင်းသင်ခန်းစာဗီဒီယိုပုံရိပ်60ပဲရှိပါတယ်သင်တန်းကဘာကို focus လုပ်ပြီးသင်ပေးတာလဲဆိုရင် video editing လုပ်မဲ့ application တွေ software တွေမှာအခြေခံအသုံးပြုနည်းတွေနဲ့သူတို့မှာပါတဲ့ function တွေ tool တွေကိုကျွမ်းကျွမ်းကျင်ကျင်အသုံးပြုနိုင်ဖို့အတွက်သင်ပေးသွားမှာဖြစ်ပါတယ်ကဲဆိုတော့ရန်တန်နေပြီတက်ချင်နေပြီမလားဆိုတော့ဘယ်လိုသင်ပေးတာလဲသင်တန်းက Facebook private group ကနေသင်ပေးတာဖြစ်ပါတယ် group ထဲမှာလည်းသင်ခန်းစာအကုန်ထည့်ပေးတာဖြစ်ပါတယ်သင်တန်းတက်မဲ့သူတွေအနေနဲ့သင်တန်းကြီးသွင်းပြီးတာနဲ့ group တွေကိုထည့်ပေးလိုက်မှာဖြစ်ပါတယ်သင်ခန်းစာတွေကိုလည်းအစဉ်လိုက်လေ့လာနိုင်အောင်စနစ်တကျပြုလုပ်ပေးထားပါတယ်သင်တန်းကရသက်ပံသင်တန်းဖြစ်ပါတယ်မိမိတက်တဲ့အချိန်အားတဲ့အချိန်မှာဝင်ရောက်လေ့လာနိုင်မှာဖြစ်ပါတယ်ကဲသင်တန်းကိုတက်ချင်တဲ့သူတွေအနေနဲ့ကျွန်တော်တို့ idea knowledge share ရဲ့မှာ page ချက်ပေါက်ကိုလာရောက်ဆက်သွယ်အနံ့နိုင်ပါတယ်လက်ရှိသင်တန်းသားဦးရေအယောက်100နီးပါးရှိပြီပဲဖြစ်ပါတယ်ကဲ okay ဆိုဒီနေ့တော့ကျွန်တော်လာလောလောဆယ်တကယ်ချင်းတွေပေါ့နော်ဒါကျွန်တော်သိတဲ့ဒါ before and after effect လေးကျွန်တော်လုပ်ပြခြင်းတယ်ပေါ့နော်ကဲဒါကကျွန်တော်ဒါဒီမှာဒါ media လေး import တစ်ခုထုတ်ထားရတယ်အဲ့ဒါကိုမှကျွန်တော်ကကျွန်တော်ဒီမှာmedia ဒီဥစ္စာကိုပဲကျွန်တော်နောက်ထပ်layer တစ်ခုထပ်ပွားလိုက်မယ်ပေါ့နော် WKS layer ဆိုတဲ့အပိုင်းနဲ့ကျွန်တော်ပွားလိုက်မယ် okay ကဲဆိုတော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီ video ကနှစ်မျိုးပေါ့နော်နှစ်ခုဖြစ်သွားပြီပေါ့နော်အောက်မှာတစ်ခုအပေါ်မှာတစ်ခုနှစ်မျိုးဖြစ်သွားပြီပေါ့နော်ဒါ layer နဲ့အတူတူပဲပေါ့နော် okay ဒီဟာမှာကျွန်တော်ကဒီဥစ္စာကိုကျွန်တော်ဒီပေါ့နော်ဒီအောက်ကပေါ့နော်ဒီ main video ကိုကျွန်တော်ကဒီ color လေးပေါ့နော် color လေးကျွန်တော်တစ်ချက်ပြောင်းလိုက်မယ် okay ကျွန်တော် main video ကျွန်တော် color လေးတစ်ချက်ပြောင်းမယ်ပေါ့နော် okay color လေးကျွန်တော်မှိန်လေးပြောင်းလိုက်မယ်ဗျာ okay နော်ဆိုတော့ကျွန်တော်ဒီမျိုး color ဒါဆိုရင်ဆင်ပြေတယ်နော် okay ကျွန်တော်ဆိုတော့အောက်က main video ကမှိန်သွားပြီအပေါ်က video ကျတော့လင်းသွားပြီပေါ့နော်ကဲကျွန်တော်ကြည့်မယ်ဆိုရင်ပုံမှန်ပြန်ကြည့်မယ်ဆိုရင်ကျွန်တော်ဒီလိုမျိုးပဲဖြစ်နေမှာ okay ဒီလိုမျိုးပေါ့နော်ကြည့်မယ်ဆိုဒီလိုလေးပေါ့နော် okay အဲ့လိုဖြစ်နေမယ်အဲ့ဒါမှကျွန်တော်ကဒီအပေါ်က video ကိုကျွန်တော်ပုံစံလေးပြောင်းလိုက်မယ်ကျွန်တော်ဒီ video အပြည့်ပေါ်ခြင်းနဲ့ပေါ့နော်အပြည့်ပေါ်ခြင်းတော့ကျွန်တော်ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော်screen ကိုအပြည့်လုပ်လိုက် okay နော် screen ကကျွန်တော်ဒါဆိုရင်အပြည့်ဖြစ်သွားပြီဆိုတော့ကျွန်တော် layer ကကျွန်တော်နှစ်ခုခွဲထားတော့အပေါ်က layer ကိုပဲကျွန်တော်မြင်နေရမယ် okay နော်အဲ့ဒါကမှကျွန်တော်အပေါ်က layer ကိုဒီအောက်ကကျွန်တော်ဒီအောက်မှာရှိရဲကျွန်တော်ဒီခုနကတော့ပွားလိုက်တဲ့ layer လေးကိုကျွန်တော်ကဒီပေါ့နော်animation လေးထည့်လိုက်မယ်နော် animation ဆိုပြီးကျွန်တော်ထည့်လိုက်မယ်animation ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်ကဒီမှာ white နဲ့ပေါ့နော် white left ထားလိုက် white right okay အဲ့လိုမျိုး white right ထားလိုက်မယ်သူကပုံမှန်လိုဖြစ်သွားမှာပေါ့နော်အောက်ကအရင်ဆုံးအောက်ကဟာလာမယ်အဲ့ဒါမှအပေါ်က video ပြမယ်အဲ့လိုမျိုးကျွန်တော်လိုချင်တာအဲ့လိုပေါ့နော်ဒီလိုမျိုးလေးကျွန်တော်အောက်ကတော့ပုံမှန်ပဲပြီးကမှအဲ့လိုလေး
အယောင်ပြောင်းသွားတဲ့ပုံစံလေးကျွန်တော်လိုချင်တာပေါ့နော်အဲ့လိုမျိုးပါချက်လောက်ကြည့်ကြည့်မယ်အဲ့လိုသွားမယ်အပေါ်ကလေယာလာမယ်အဲ့လိုမျိုးလေးကဲဒါဆိုရင်ဒါကျွန်တော်တို့ဒါကျွန်တော်သဘောကျတဲ့ဒါ before and after effect လေးပေါ့နော်ဒါလေးကိုမိတ်ဆွေတို့ကိုကျွန်တော် share လုပ်ပြတာဖြစ်ပါတယ်နော်မကတ်ပါဘူးလဲလေးပါကျွန်တော် effect တွေအများကြီးလုပ်စရာမလိုဘူးပေါ့နော်ဒါလေးပဲလဲလေးပါဒါဆိုရင်ကျွန်တော်ဒီမှာအယောင်မှိန်ပြီးဒီဘက်မှာကျတော့ဒီဘက်မှာကျတော့အယောင်ပြောင်းသွားတယ်ဂျားထဲမှာကျွန်တော် before and after effect ပုံစံလေးဖြစ်သွားတယ်โอเคနော်โอเคဆိုတော့ကဲအားလုံးပဲကျေးဇူးရမ်းတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်